ကျမချမ်းသာကြပါစေရှင်။မွန်ခုတ်ဝေဒနာဆေးရုံမှာရှိတဲ့ International Relations Center IRC မြန်မာချင်းမှကြိုဆိုပါရယ်။ IRC ကမြန်မာနိုင်ငံသားများအပြင်နိုင်ငံတကာလူနာများအတွက်ဆေးရုံတွင်ဝန်ဆောင်မှုများကိုအခမဲ့ကူညီပေးနေတဲ့ဌာနတစ်ခုဖြစ်ပါတယ်။ဆေးရုံကို walk-in ဝင်လာတဲ့သူများ IPD နဲ့ OPD လူနာများအနေနဲ့လည်းဝင်ပေါက်နားမှာရှိတဲ့မြန်မာ၊ အင်္ဂလိပ်၊တရုတ်၊ထိုင်းစတဲ့ဘာသာ၄မျိုးနဲ့ရေးထားတဲ့ IRC ချင်းရဲ့လမ်းညွှန်ဆိုင်ပုံများကိုတွေ့ရမှာဖြစ်ပါတယ်။ကျမတို့ရဲ့ IRC ရုံးက Building 3 second floor မှာရှိပြီးလူနာစရင်သွင်းခြင်းဆရာဝန်များနဲ့တွေ့ဆုံရစီစဉ်ပေးခြင်းအပြင်ဘာသာပြန်ဝန်ဆောင်မှုများကိုတနေရာထဲမှာရရှိအောင်အပြည့်အဝကူညီပေးနေပါတယ်။အသက်သာဆုံးဈေးနှုန်းအကောင်းဆုံးဝန်ဆောင်မှုတွေနဲ့အတူမွန်ခုတ်ဝေဒနာဆေးရုံမှာရှိတဲ့ International Relations Center IRC team ကလူချင်းမင်းတို့ကိုနှွေးထွေးစွာစောင့်ကြိုနေပါတယ်ရှင်။ Quality of care you can trust